မင်္ဂလာပါဒီဗီဒီယိုမှာကျွန်တော်တို့ verb to do ကိုပြန်ပြီးတော့မှလေ့လာကြည့်အောင် so verb to do ဆိုတာကဒီ having verb ရဲ့တုံးခုမြောက်ပေါ့နော် verb to be verb to have verb to do so verb to do ရဲ့နောက်မှာကျတော့ဒီ activity တွေနော်လိုက်တယ်ပေါ့နော် activity တွေဟုတ်ပြီဆိုရှင် do the housework do the housework နော်အင်္ဂလိပ်လုပ်ဒီနော် do the gardening do your homework do some exercise do your best do a lot of things အဲ့လိုမျိုးပေါ့နော်ဒါ do ရဲ့နောက်မှာလိုက်တယ်ဟုတ်ပြီအဲ့ဒီ verb to do ကကျတော့ဒီလိုမျိုးသုံးလို့ရတယ်နောက်တစ်ခုကျတော့ကျွန်တော်တို့အကူကရိယာနဲ့သုံးတယ်ဒါကျွန်တော်တို့လေ့လာပြီးတာเนาะဒီ verb အကြောင်းမှာပြုလုပ်မှုကိုညွှန်းဆိုခြင်းတဲ့အခါမှာသုံးတယ်အဲ့လိုမျိုးเนาะဒီနှမျိုးကိုသုံးတယ်ဒါတဘောကတော့အတူတူပါပဲဒီမှာဆိုလို့ရှိရင် do you do ဒါဒီ do ကြတော့ကျွန်တော်တို့ဒီအကူကရိယာနဲ့တုံထားတာပေါ့နော်ဒီ do ကြတော့ကျွန်တော် main verb အနေနဲ့တုံထားတာဆိုတော့ဒါပြုလုပ်မှုကိုညွှန်းဆိုတဲ့ပုံစံเนาะကိုစားပြုထားတာပေါ့နော် do you ဒီမှာ subject ဆိုကြိုက်တဲ့ဟာထည့်ပေါ့နော်ဒါဥပမာအခုဆိုလို့ရှိရင် do you do your homeworkမင်းအိမ်စာမင်းလုပ်သလားအဲ့လိုမျိုးပေါ့နော် do ဆိုတာအဲ့အိမ်စာလုပ်တာကိုပြောချင်တာအဲ့လိုမျိုးပေါ့နော်ဒီမှာ what wh question ဆိုလဲဒါ wh အများကြီးရှိပေါ့နော် what why where when ဒါမျိုးတွေပေါ့နော် what do you do every day နော် what do you do every day အဲ့ဒီအတိုင်းပါလုပ်တယ်လေဒီကကြတော့ဒါအကူကရိယာအနေနဲ့တုံးထားတယ်ဒါကြတော့ main verb အနေနဲ့တုံးထားတယ် main verb ဆိုတာရှိလို့ရှိရင်တော့ဒါကျွန်တော်တို့ပြုလုပ်မှုကိုကိုစားပြုတာပေါ့နော်ဟုတ်ပြီဒီအောက်မှာကြည့်အောင် do you do the housework အင်းလုပ်သလား does the boy do his work ဒီကောင်လေးကသူ့အလုပ်လုပ်သလား do not do your homework don't do ပေါ့နော်ဒါ do not ဆိုတာချုံလိုက်ပြီဆိုရင် don't do your homework မင်းအိမ်စာမလုပ်ဘူးလား what do you do what did you do what are you doing အဲဒီမှာ what are you doing ဥပမာတယောက်ကပကြီးဆွဲနေဆိုတော့ drawing လုပ်နေတယ်ပေါ့အဲ့တော့ဘာလုပ်နေတယ်လဲလို့နော်ဒီပြုလုပ်မှုအားလုံးကိုဒီ doing နဲ့မေးလို့ရတာပေါ့နော် what are you doing နော်အဲ့ဒါကြောင့်ဒီ doing ဆိုလို့ရှိရင်ဒီ action verb တွေအားလုံးကိုကျွန်တော်တို့ကိုစားပြုပြီးမှမေးလို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ verb to do ကို verb to do ဆိုလို့ရှိရင်ဒါတော့မှတ်ထားလို့ရပါတယ်ဟုတ်ပြီအခုဆိုရှင်ကျွန်တော် verb to be verb to have verb to do နော်သူရဲ့နောက်မှာဘယ်လိုတုံးရမလဲဆိုတာကိုကျွန်တော်တို့ဒါကိုမြင်မှတ်ထားရမှာဖြစ်ပါတယ်ဒါကိုနားလည်ပြီးမှဒါနောက်ထပ်နော်တခြား model verb တို့to တို့ subject တို့ ਨੇ set တွဲလိုက်တဲ့အခါမှာကျွန်တော်တို့ဝကြတွေအများကြီးကိုကျွန်တော်တို့ရေးသားသွားနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်